ငလာပါရှင်ဒီပြေငုံတိုင်းရဲ့ပြည်ဝင်သတင်းတပုတ်နဲ့တင်ဆက်ပေးပါမယ်။ဒီပေါ်မီရဲ့နောက်ဆုံးသောမြို့တော်ထိတ်ဆုဖျားကြီးကံတော်ကုန်းဆိုတဲ့တဲ့မဲ့ဖြစ်ပါတယ်။မင်းတို့မင်းတရားကြီးလောင်ရှိမိဖုရားအလဲနမ်းမတော်စင်ပြူမရှိမိဖုရားကြီးတို့ရဲ့မြစ်တော်ကုန်းမောင်မိစေရဲ့နောက်ဆုံးဘုရင်ဖြစ်တဲ့ဒီပေါ်မီနဲ့မိဖုရားဆုဖျားလည်းနောက်ဆုံးတန်ရှိတဲ့မြို့တော်ထိတ်ဆ
ဥက္ကကိုနိုင်တို့မှာဖွားမြင်တော့ဒုတိယသမီးတော်မှာယနေ့ဒီဇင်ဘာလ31ရက်နေ့4နာရီဝန်းကျင်တွင်ကွယ်လွန်ခဲ့တာဖြစ်ပြီးမြို့တော်ထိတ်ဆုဖျားကြီးခေါ်ဒေါ်ဆုစုခင်သည်ကွယ်လွန်ချိန်တွင်အသက် 69 ရှိပြီဖြစ်တယ်လို့ဆိုပါတယ်ထိတ်ဆုဖျားကြီးမှာရာဇမန်မရှိဘဲအမြဲပြုံးရွှေစွာနေတတ်သူဖြစ်တာကြောင့်ဆွေတော်မျိုးရွယ်တွေကချစ်ခင်အားထားရသူဖြစ်ပြီးဆွေတော်များတဲ့အတွက်အသက်တော်အကြီးဆုံးဖြစ်တယ်လို့ဆွေတော်မျိုးတော်တအူးဖြစ်သူဦးထိတ်တန်ကရန်ကုန်တိုင်းစ်ကိုပြောပါတယ် ရှိပါတယ်ပေါ့နော်ဒီဘောမီဒီယာကြီးရဲ့မြီးတော်ဖြစ်တယ်ပေါ့နော်နောက်မင်းတို့မီဒီယာကြီးနဲ့ကြရင်လည်းသူကမြစ်တော်တော်တယ်ပေါ့လက်ရှိဆိုတော့မျိုးတော်အားလုံးထဲမှာဆိုရင်တော့ဝါတော်ရောတက်တော်ရောဆိုရင်ဒါဖွားမေရအကြီးဆုံးပဲပေါ့အဲ့တော့အခုချိန်မှာတော့ဒါဖွားမေကန်ကုန်သွားတဲ့ဆိုတာဆိုတော့မျိုးတော်အားလုံးတက်ကတော့ဒါစိတ်မကောင်းစရာစိတ်ဆိုင်ရပေါ့နော်ဒီထဲမှာဆိုတော့မျိုးတော်တ
ပြောင်းပြောင်းပြောင်းနေပေါ့နော်အရင်လဲဟိုမြန်တဲ့သားကြည့်ရေပေါ့နော်ဟိုသူတို့မျိုးကဆိုပြီးတော့မျက်နှာမှာဒီမန်နေပါနေရှိတာမျိုးလဲဆိုင်ဘွားမေမျက်နှာအများနဲ့ကြည့်ပြီးတော့ချူပြုံးတာရှိတယ်ပေါ့တော့ဘွားမေကြောင့်ကတော့ဘယ်သူတွေပဲပြောပြောပေါ့ဟိုငယ်ဘဝစပြီးတော့အခုကျွန်တော်ကုန်းထဲတည်ရတော့အဆုံးစိတ်ထဲမှာဘွားမေပေါ့ကိုချစ်ခင်ရတာပေါ့နော်ဒါကြောင့်မို့ဘွားမေတို့ချုံနေဆိုတာတ
mi kan gong mi tong chong ara to wo sim kong dia kong ni sa ba. Taisu Piaji go, Tango and a set don kuni, Ebrela ngaya nere, Shango Muma, Pamian Gabi, Jayaroma, Uma Monkin Pika, Tadami Ripite, Uwin King, Ujo King, Uan King, Doctor Tokine, Dode Wikinugo, Mipa Gabarishin.